ကျောင်းလနဲ့ကိုင်းဖွဲ့ TNL ကဥဆောင်ကျင်းပါတဲ့မူရီစီဝမ်မီရှုဖြစ်စည်းတဲ့ဘွဲကိုတရင်သွားရောက်ယူပြီးအပြင်းမှာဖမ်းဆီးထင်းထင်းခံလိုက်ရတဲ့တရင်သမားသုံးဦးကိုမတရားအတင်းဆက်သွယ်မှုပုံမှ17ရက်နေ့တီဘောရဲစခန်းမှာအမှုဖွင့်လိုက်တယ်လို့သိရပါဗျ။ဒီကနေ့ဂျွန်လာ28ရက်နေ့နေ့လယ်7နာရီကျော်လောက်ကခမာရ903တက်ကတရားလိုပြုလုပ်ပြီးလာရောက်အမှုဖွင့်တိုင်ကြားတာဖြစ်တယ်လို့တီဘောမြို့မှာရဲစခန်းရဲ့တာဝန်ရှိသူရေးမှုကဆက်သွယ်မေးမြန်းမှုကိုခုလိုဖြေကြားခဲ့တာပါ။ တို့ရောဒီအဘောဒီနိုင်ငံတော်ဒီဒီသတို့တော်မှဒီမှာတို့တွေနိုင်ငံတော်လူကြီးတွေကနေမှပြင်ညာထားတဲ့အတံပဲအခွင့်အရေးပြဆိုပြီးတော့ပြင်ညာထားတဲ့အခွင့်အရေးနဲ့အသက်အတွေ့နော်ဟိုဟာရှိရသလိုမလို့သတို့ဟိုဟာတဲကနေမှတဲလိုလို့ပြီးတော့တိုင်တာပေါ့ဟိုတို့ဒီမတရားအတင်းပေါ်ဒီနိုင်ငံတော်ကနေမှတတ်မှတ်ထားတဲ့ပြင်ညာထားတဲ့ဒီအတံပဲအခွင့်အရေးနဲ့ဆက်တွေ့တာပေါ့ ထရင်းမမတော့အပအဝင်ရေမောင်းတွေကိုလည်းမတရားအတင်းနဲ့ပဲအမှုဖွင့်ထားတယ်လို့ရဲမှုကဆက်လက်ပြောကြားခဲ့ပါဗျ။အဖမ်းခံနေရတဲ့သူတွေကိုတော့ဒီကနေ့မှရမန်ယူပြီးနေ့လယ်၂နာရီခွဲလောက်ကတီဘောချင်းထောင်ကိုပို့ဆောင်လိုက်ပြီဖြစ်တယ်လို့အတည်ပြုပြောကြားခဲ့ပါဗျ။အမှုဖွင့်ခံရသူတွေကိုလည်းဇူလိုင်လ၁၁ရက်နေ့မှတီဘောမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးမယ်လို့သိရပါဗျ။ DBB သတင်းဌာနကသတင်းနောက်2ဦးနဲ့ ARR သတင်းဌာနကသတင်းနောက်2ဦးအပါအဝင်အမျိုးသား5ဦးကိုတောင်းလနဲ့ကိုင်းအဖွဲ TNL နဲ့ဆက်သွယ်ရေးဆိုပြီးတက်မတော်စစ်ကြောင်းကဂျွန်လာ26ရက်နေ့မွန်းလွဲ3နာရီကနန့်ဆန်မြို့နယ်ဖျားကြီးကြီးဝအနီမှာဖမ်းဆီးခဲ့တယ်လို့တက်မတော်ကာကွယ်ရေးဦးစည်းချုပ်ရုံရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျာ။ အဲ့ဒီနောက်မှာတော့တရားဥပဒေနဲ့အညီအေးအေးဆေးဆေးနေရနိုင်တဲ့အတွက်လာရှုမြို့နယ်ရေးစခန်းကိုစနစ်တကျလွှဲပြောင်းအနန္တထားထားကြောင်းနဲ့လိုအပ်တဲ့စစ်စီမှုတွေလုပ်နေတယ်လို့ဂျွန်လာ26ရက်နေ့ညနေကထုတ်ပြန်တဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ရုံရဲ့သတင်းထုတ်ပြန်ချက်မှာပါရှိထားပါတယ်။ဖမ်းဆီးခံထားရတဲ့ဒတင်းတော်တွေရဲ့ဒင်း í ဌာနကတာဝန်ရှိသူတွေကတော့သူတို့ရဲ့ဒတင်းတော်တွေက TNL တွေကပြုတ်လို့တဲ့မူရီဆေးဝါးတိုက်ဖြတ်ရေးပွဲကိုတွားရောက်ဒတင်းယူထားဖြစ်တယ်လို့ပြောထားပါတယ်။